မြန်မာပြည်သူတွေနဲ့လက်နက်ကင်တော်လိုင်းအရာစုတွေကိုချေမှုန်းနေပြီးမြန်မာပြည်ကြာရှုံးနိုင်ငံဖြစ်အောင်လှုံ့ဆောင်နေတဲ့စစ်ကောင်စီကိုရုရှားကဆက်လက်ပစ္စည်းတွေအားဖြင့်ထောက်ပံ့ပေးနေတယ်လို့မြန်မာနိုင်ငံဆိုင်ရာလူခွင့်ရေးအထူးကိုယ်စားလှယ်မစ္စတာဒွန်အန်ဒရူးကပြောလိုက်ပါတယ်။တကယ်ရန်သတင်းစာနဲ့မေးမြန်းချက်မှာပြောခဲ့တာပါ။ ယူကရိန်းပြည်သူတွေကိုတပ်ဖြတ်နေတဲ့ရုရှားရဲ့ဆက်လက်ပစ္စည်းတွေနဲ့ပဲမြန်မာပြည်သူတွေကိုတပ်ဖြတ်တဲ့နေရာမှာစစ်ကောင်စီတုံးနေတာလို့အာနာသိမ်းပြီးနောက်ပိုင်းရုရှားကလက်နက်ထောက်ပံ့ကူညီမှုတွေကိုညှိနှိုးပြီးတွန်အန်ဒရူးစ်ကပြောသွားတာပါ။မြန်မာပြည်ရေးမှနိုင်ငံတကာရဲ့တုံ့ပြန်မှုဟာမလုံလောက်ပဲတချို့နိုင်ငံတွေကအာနာသိမ်းစစ်တပ်ရဲ့ရက်စက်စမ်းကြုံမှုတွေကိုဆက်လက်ထောက်ပ
ဒန်ခတ်ပိတ်ဆို့ရေးယူတာတွေထပ်ပိုတဲ့ဆုံးဖြတ်ချက်တွေချမှတ်ဆောင်ရွက်ဖို့နဲ့စစ်ကောင်စီစီဆက်လက်နဲ့ပစ္စည်းတွေမရောက်အောင်တားဆီးဖို့တိုက်တွန်းတာဖြစ်ပါတယ်။အမေရိကန်နဲ့ EU အဖွဲ့ဝင်နိုင်ငံတွေကစစ်ကောင်စီခေါင်းဆောင်တွေနဲ့သူတို့နဲ့ဆက်နွယ်ရဲစီးပွားရေးသမားတွေနဲ့ကုမ္ပဏီတွေကိုဒန်ခတ်ပိတ်ဆို့ရေးယူတာတွေရှိနေပေမဲ့စစ်ကောင်စီကတော့ရုရှားနဲ့တရုတ
ှိဘူးလို့တော်လိုင်းအင်အားစုတွေကဝေဖန်ကြပါတယ်။ဟိုဒီလိုမျိုးနဲ့ကတော့ကျွန်တော်ထိရောက်မယ်မထင်ဘူး။ဒီတဲ့ပို့ပြီးတော့တော့ထဲထဲဝင်ဝင်ထင်ထင်ရှားရှားဒါရက်တည်မှုကိုနိုင်ငံတကာအတိုင်းအဝိုင်းအနေနဲ့ပြသဖို့တော့ကျွန်တော်တို့ကမျှော်လင့်ပါတယ်ဗျ။ကျွန်တော်တို့ဒီပြည်သူ့ကော်မတီတပ်ဖွဲ့တွေအပေါ်မှာဘယ်လိုကူညီထောက်ပံ့မှုမျိုးပေးမလဲပေါ့။ဥပမာယူကရိန်းမှာဆိုလို့ရှိရင်လည်းကျွန်တော်တို့မြင်နေရတာပဲတော့ငွေကြေးအဓိကလက်နက်ဘတ်ဂျက်အကူအညီတွေတိုက်ရိုက်သူတို့ပေါ်တင်ပဲပေးနေကြတာပဲเนาะကျွန်တော်တို့နိုင်ငံမှာတော့ဒေါ်လာတက်ဖွဲ့တွေအပေါ်မှာတော့နိုင်ငံတကာအသံပိုင်းကအဲ့လိုမျိုးပေးလာတာမရှိသေးဘူးเนาะအဲ့လိုမျိုးပေးဖို့အတွက်လက်တွန့်နေကြသေးတယ်လို့မြင်နေကြဆိုတဲ့အခါကျတော့ကျွန်တော်ပေါ်တင်တင်ကျွန်တော်တို့ပြည်သူတက်ဖွဲ့တွေအပေါ်မှာထောက်ခံရည်တည်ပြီးတော့ပေါ်တင်တင်ပဲအကူအညီပေးတာမျိုးကိုတော့ကျွန်တော်တို့ကပို့ပြီးတော့မျှော်လင့်ပါတယ်ကြာအိန္ဒိယမြန်မာနယ်စပ်မှာရှိတဲ့ Democratic ပျောက်ကြားတက်ဖွဲ့ဗဟိုကော်မတီဝင်ရဲဘော်ဇေယျပြောသွားတာပါအိန္ဒိယမြန်မာနယ်စပ်မှာရှိတဲ့ချင်းမျိုးသားတပ်ဦး CNF ဌာနချုပ်အပါအဝင်တော်လရင်မှာပါဝင်နေကြတဲ့တိုင်းသားလက်နက်ကိုင်အဖွဲ့တွေရဲ့ဌာနချုပ်တွေနဲ့အရက်သားတွေဟာစစ်ကောင်စီရဲ့လေကြောင်းချင်းချောက်မှုတံကိုနေ့စဉ်ရင်ဆိုင်နေရပါတယ်။ဆက်လက်နဲ့အင်အားပိုင်ဆိုင်မှုကြီးမားတဲ့ရုရှားကိုပြန်လည်တွန်းလှန်နိုင်ဖို့ယူကရိန်းကိုတော့အနောက်နိုင်ငံတွေကငွေကြေးနဲ့စည်ရေးအထောက်ပံ့တွေပေးနေတာပါ။အထူးကိုယ်စားလှယ်ကယူကရိန်းနဲ့မြန်မာပြည်အရေးမှာနိုင်ငံတကာရဲ့တုံ့ပြန်မှုဘာကြောင့်ကွဲပြားတာလဲလို့မြန်မာမှာတချို့ကသူ့ကိုမေးခွန်းထုတ်ပေမဲ့သူမှအဖြေမရှိဘူးလို့လည်းဆိုပါတယ်။ NUG ရဲ့နိုင်ငံခြားရေးဝန်ကြီးဒေါ်စင်မအောင်ကယူကရိန်းပြည်သူတွေနဲ့မြန်မာပြည်သူတွေဟာဒီမိုကရေစီရေးနဲ့လွတ်လပ်ခွင့်အတွက်တိုက်ပွဲဝင်နေတာဖြစ်လို့အခြေခံသဘောတရားကအတူတူပဲလို့ပြီးခဲ့တဲ့ February လအတွင်း American ခီးစဉ်အပြီး Writer သတင်းဌာနနဲ့မေးမြန်းချက်မှာပြောခဲ့ပါတယ်။ဒါ့အပြင်နိုင်ငံတကာအနေနဲ့စီးပွားရေးရဒဏ်ခတ်ပိတ်ဆို့မှုတွေနဲ့တဦးချင်းအလိုက်ပြစ်မှတ်ထားပိတ်ဆို့ရေးယူမှုတွေကမလုံလောက်တဲ့အတွက်ဒီထက်ပိုတဲ့ရေးယူမှုတွေချမှတ်ဆောင်ရွက်ဖို့လိုအပ်တယ်လို့လည်းဒေါ်စင်မအောင်ကတိုက်တွန်းခဲ့ပါတယ်။အနောက်နိုင်ငံတွေရဲ့ဒဏ်ခတ်ပိတ်ဆို့မှုတွေကိုစစ်ကောင်စီကအလေးထားလေးမရှိဘူးလို့ပြည်သူ့ဘက်ကူးပြောင်းထားတဲ့ CDM တက်မတော်သားဗိုလ်ကြီးထက်မြတ်ကပြောပါတယ်။ပြောရမယ်ဆိုရင်တက်တွင်းမှာကဝါရမိုင်းတွေများရတယ်ပေါ့နော်။အဲသူတို့ရဲ့မူကလည်းဒါပြပအာကိုပစင်ရိုးဆိုတဲ့ပုံစံတိုင်းတဘသူ့မှာအာကိုစရာမလိုဘူးပေါ့နော်။အဲစစ်တပ်ကဘယ်သူမှမရှိလဲရှင်းတန်းနိုင်တယ်ရက်တည်နိုင်တယ်ဆက်သွားနိုင်တယ်ဆိုတဲ့ပုံစံမျိုးဝါရမိုင်းတွေကြိုက်တွင်းထားရတယ်ရှိတယ်ဗျ။အဲပိတ်ဆို့ရေးယူတာတွေကတော့ဒါအရင်ကလည်းရှိတာပဲပေါ့နော်။အခုတစ်ခါမှလည်းဘလောက်ထိကြည့်ရအောင်လုပ်နိုင်မလဲဆိုတာကိုတော့ကျွန်တော်တို့ဆက်ကြည့်ရမှာပေါ့နော်။ဘာလို့လဲဆိုတော့ဒီလောက်လုံုံနဲ့ဒီအာနာရှင်ကရက်တက်သွားမှာမဟုတ်ဘူးလေနော်။ဒါပေမဲ့ဒီတက်ပို့လုံနိုင်တာတွေလည်းရှိမယ်လို့လည်းကျွန်တော်ကယုံကြည်ပါတယ်။တော်လိုင်းရင်မှာဆက်လက်နဲ့ပစ္စည်းအကူအညီအပြင်နည်းပညာအကူအညီလည်းလိုအပ်တယ်လို့သူကဆက်ပြောပါတယ်။ NUG သမရယုံပြောရေးဆိုခွင့်ရှိသူဦးကျော်စောကလည်းတော်လိုင်းအင်အားစုတွေနဲ့ပြည်သူတွေကိုယူကရိန်းကိုအကူအညီပေးသလိုအလုံးရင်းနဲ့အကူအညီပေးဖို့တောင်းဆိုပါတယ်။ဒီအောင်မြန်မာစစ်တပ်ကလူတွေတတ်နေတော့ရုရှားစစ်တပ်ကလည်းလူတွေတတ်နေတာပဲရုရှားစစ်တပ်ကယူကရိန်းကိုသိမ်းပိုက်ဖို့စူးစမ်းသလိုအကြမ်းဖက်မှုတွေစူးစမ်းသလိုမြန်မာစစ်တပ်ကလည်းမြန်မာပြည်ကိုပြည်သူလူထုစီကနေပြီးတော့သိမ်းပိုက်ဖို့နေစူးစမ်းနေတာအကြမ်းဖက်ပြီးတော့ဆိုတော့ယူကရိန်းလိုမျိုးအကူအညီပေးတဲ့နယ်ခုခံတော်လှန်စစ်အတွက်ယူကရိန်းလိုပဲဒီလူသားချင်းစာနာမှုအထောက်အကူတွေကိုအလုံးအင်းနဲ့ပေးတင်ပါတယ်မတ်လ16ရက်နေ့ကကျင်းပတဲ့ကုလသမဂ္ဂညီလာခံမှာအမျိုးသားညညရေးအစိုးရ NUG ရဲ့မြန်မာနိုင်ငံဆိုင်ရာသံအမတ်ကြီးဦးကျော်မိုးထွန်းကလည်းစစ်ကောင်စီကြောင့်တင်ဆောင်ရသူတွေရဲ့ရုပ်အလောင်းပုံတွေကိုပြသခဲ့ပြီးမြန်မာပြည်သူတွေရဲ့အသက်တွေကိုကယ်တင်ကြဖို့နိုင်ငံတကာကိုတောင်းဆိုခဲ့ပါတယ်။အမေရိကန်နိုင်ငံသားရဲ့ဝန်ကြီးဌာနအတိုင်ပင်ခံ Derek Chollet ကတော့မြမအရေးမှာအကြမ်းဖက်ပြစ်ပခတ်တွေပိုဆိုးမလာစေချင်တာကြောင့်
ဒီမိုကရေစီလိုလားတဲ့အတိုက်ခံအင်အားစုတွေကိုဆက်လက်နဲ့ပစ္စည်းအကူအညီပေးအပ်ဖို့မရှိသေးဘူးလို့ RFN ရဲ့တည်တံ့တွေ့ဆုံမေးမြန်းခန်းမှာပြောထားပါဗျ။မြေပြင်မှာစစ်စင်ရေလှုပ်ရှားဖို့အန္တရာယ်ရှိလာတဲ့မြန်မာစစ်တပ်ဟာဝေဟင်ကနေရွာတွေနဲ့ဒုက္ခသည်စခန်းတွေကိုပါဘုံကျဲတိုက်ခိုက်နေတယ်လို့ဒေသကာကွယ်တပ်ဖွဲ့တွေနဲ့အကူအညီပေးနေသူတွေကပြောကြပါဗျ။ပြည်ကြရရကကျင်းပါတဲ့ကုလသမဂ္ဂလုံခြုံရေးကောင်စီတကပိတ်ဆွေးနွေးပွဲမတိုင်ခင်မှာကုလသမဂ္ဂဆိုင်ရာပြည်ရင်သံအမတ်ကြီးဘာဘရာဝူဝော့ကမြန်မာပြည်ဟာကမ္ဘာပေါ်မှာအယက်သားတွေအတွက်ဒုတိယအန္တရာယ်အများဆုံးသေခြင်းမှုအများဆုံးနိုင်ငံဖြစ်နေပြီးမြန်မာပြည်သူတွေအတိတ်ဒုက္ခရောက်နေတာကြားနေပြီလို့ပြောသွားပါတယ်။တော်လိုင်းအင်အားစုတွေနဲ့ဒီမိုကရေစီလိုလားသူတွေတညီတညွတ်ထဲတောင်းဆိုနေတဲ့နောက်တစ်ချက်ကတော့ကုလသမဂ္ဂလုံခြုံရေးကောင်စီအနေနဲ့မြန်မာစစ်ကောင်စီကိုနိုင်ငံတကာရာဇဝတ်ခုံရုံး ICC ကိုလွှဲပြောင်းပေးဖို့ပဲဖြစ်ပါတယ်။လူခွင့်ရေးအထုကိုယ်စားလှယ်တွန်အန်ဒူးကလည်းလာမယ့်သတင်းပတ်မှာကုလသမဂ္ဂလုံခြုံရေးကောင်စီမှအစီရင်ခံစာတင်သွင်းဖို့ရှိပါတယ်။အဲ့ဒီအစီရင်ခံစာထဲမှာမြန်မာနိုင်ငံကထွက်ပြေးလာတဲ့သူတွေဖမ်းဆီးခံရတာ၊ထိန်းသိမ်းခံရတာ၊နေရပ်ပြန်ပို့ခံရတာစတဲ့အန္တရာယ်အခက်အခဲကြုံရတာတွေပါဝင်ပြီးကုလသမဂ္ဂဒုက္ခသည်ကုညီရေးအဖွဲ့တွေဝင်ရောက်ခွင့်ဟန်တာခံရတာတွေလည်းပါဝင်ပါတယ်။စစ်ကောင်စီကတော့အရတားပြည်သူတွေကိုထိခိုက်အောင်တိုက်ခိုက်မှုမရှိကြောင်းသတင်းမီဒီယာတွေကိုတုံ့ပြန်ဖြေကြားလေးရှိပါတယ်။ဒါ့အပြင်လုံခြုံရေးကောင်စီကတဆင့်နိုင်ငံတကာရာဇဝတ်တရားရုံး ICC ကိုပို့မဲ့တိုက်တွန်းချက်တွေကိုလည်းကန့်ကွက်တယ်လို့ကြေညာထားပါတယ်။ NUG ရဲ့စီးရင်တွေအရစစ်ကောင်စီကနိုင်ငံအနှံ့အစုလိုက်တပ်ဖြတ်မှု64မှုကျူးလွန်ခဲ့ပြီးလူပေါင်း866ယောက်အသက်ခံခဲ့ရပါတယ်။စစ်ကောင်စီတိုက်ခိုက်မှုတွေကြောင့်နိုင်ငံတော်အင်ဂျီပေါင်း6000ကျော်မိရှုခံခဲ့ရပြီးကုလသမဂ္ဂစီးရင်တွေအရလူပေါင်း1,000+ကျော်စစ်ဘေးတန်းရှောင်နေရပါတယ်ရှင်။ကျွန်မဇမောင်ဝင်းမှအမေရိကန်ပြည်ထောင်စုဝါရှင်တန် DC ကနေစူးစီးတင်ပြခဲ့တာပါရှင်။